ကိုကသူ့ကိုချစ်နေတာပေါ့နော်။အော်သူချစ်စရာကောင်းနေပေါ့နော်။ရိုးရှင်းရှင်းလေးပေါ့နော်။သူစားတာတောက်တာလေးဆိုသူစားရလေတကယ်လည်းတရေယူတာတိလား။သူစားပြနေတာလေ။ကိုတရားတော့မဟုတ်အကုန်လုံးတရေယူမလို့ထင်တာပေါ့နော်။အဲစားပဲအဲသူကလေလာစားကြပါ။အဲ့လိုလေးချက်ကျွေးကျင်တာ။ဘာစားကျင်လဲပြော။အများနဲ့ခေါ်တယ်ဘယ်သူမှလည်းမလာဘူး။သူအဲ့လိုလေးပြောပြနေ။အေးလို့ငါတနေ့ကျရင်လို့တထုံဘက်ကိုသွားငါသူ့ရှီကိုဖုံးဆက်ပြီးဝင်မယ်ပေါ့။ကိုအတွေ့အဲ့လိုလေးတွေ့တာ။ဒီစိုးကယူစားခဲ့တာ။မလေသူ့ပကံနဲ့လေ။အေးယူတော့တိုင်းမဲ့နေအသူဘေးနားမှာရှိ။ဟဲလာလာလာအမှတ်တရလေးခွန်မယ်ဆိုအဲသူ့ကိုလည်းခွန်ကျူးခဲ့တယ်လို့။တော်ကိုစားလို့ကောင်းတာ။တရက်ကိုနှစ်ပကံအထက်ပဲသူခုခေါ်နေတော့ပြိဿကြီးလည်းသဆိုင်ဟုတ်တယ်သူရဲ့အဲ့လိုပေါ့နော်ဖေးဘုတ်ကနေတက်လာတယ်သူရဲ့အဲ့ page ကနေတက်လာကိုကိုကသူ့ကိုချစ်နေတာပေါ့နော်အော်သူချစ်စရာကောင်းနေပေါ့နော်ရိုးရှင်းရှင်းလေးပေါ့နော်သူစားတာတောက်တာလေးဆိုသူစားရလေတကယ်လည်းတရေယူတာတိလားသူစားပြနေတာလေကိုတရတော့မဟုတ်အကုန်လုံးတရေယူမလို့ထင်တာပေါ့နော်အဲ့စားပဲအဲ့သူကလေလာစားကြပါအဲ့လိုလေးချက်ကျွေးကျင်တာဘာစားကျင်လဲပြောအများနဲ့ခေါ်တယ်ဘယ်သူမှလည်းမလာဘူးသူအဲ့လိုလေးပြောပြနေအေးလို့ငါတနေ့ကျရင်လို့တထုံဘက်ကိုသွားငါသူ့ရှီကိုဖုံးဆက်ပြီးဝင်မယ်ပေါ့ကိုအတွေ့အဲ့လိုလေးတွေ့တာအတည့်ကျတော့ shooting လေးတော်လေးရနားနဲ့ဒီစိုးရဲ့မိကဲမိုးဆက်လေးနဲ့တိုင်ပြီးမိုးဆက်ရေးသွားကြမယ်ပေါ့နော်အဖေကလည်းဖွင့်အလုပ်ကိစ္စလေးလည်းသွားနေတယ်ဆိုတော့ဒီစိုးအသွားမှာသူ့ကိုဖုန်းဆက်လိုက်တာအချက်ချင်းရေးအဲ့လိုပဲရောက်နေဟဲ့ဘမရောက်နေရလဲမမရေးတဲ့လာခုံပဲပေါ့နော်ထမင်းစားမစားတော့ဘူးအလုပ်ကိစ္စရှိလို့ဆက်သွားလိုက်အောင်မယ်လို့ပြန်လာတော့မှဝင်မယ်ဆိုဒီစိုးတော့6ရက်နေသွားတယ်17ရက်နေပြန်လာတာပေါ့အဲ့ပြန်လာသူ့ကိုဖုန်းဆက်လိုက်ဖုန်းဆက်တော့မမလည်းလာကြုံမယ်တဲ့ဘမလည်းဆိုဘယ်နေရာဘယ်နေရာပေါ့ဆိုတော့သူလာကြုံတယ်လာကြုံတော့မှသူကကိုယ့်ကိုတွေ့ပြီးတော့မှအဲ့တော့မှတရုတ်ဆောင်မှမင်းသမီးမှသူကသိတာပရမတ်တို့ဆက်ဆချင်းတော့ရတယ်သူမသိဘူးတဲ့အေးလာခိုင်းတာဘသူပေါ်တူတူပြန်ပြပြလို့ကိုကလည်းသိတာပရမတ်လေးတဲ့ချမ်းရတဲ့ရွှေရှင်ဆောင်ဝင်ခိုင်းတဲ့မမအတန်နဲ့တော့တူတယ်ပေါ့ဒါမဲ့စုမွကြည်ဆိုတာတခြားနာမည်တူတာလားဘာလားပေါ့နော်မေးလိုက်ရင်လည်းမကောင်းဘူးပေါ့အဲ့လေသူဒီလိုလိုပဲနေလိုက်တယ်အနောက်တဲ့17ရက်နေ့ကျတော့မှသူတို့ဟဲ့ချမ်းချမ်းဟဲ့မမဆိုတော့မှသူကအဲ့မှာတော့ထမင်းစားဝထမင်းကျွေးမမရဘူးသူအမပြပြသလေးတွေဖြစ်သွားတယ်လားအဲ့ပြအေးစားကွာတော့မစားတော့ဘူးလို့ရန်ကုန်လည်းပြန်ဆက်ဆိုမိုးချုံမှာဆိုလို့ချက်ချက်နောက်မှပဲလာမှာမရအောင်မမစားမယ်ဆိုမမရေးတဲ့ဟိုဘာနဲ့စားမလဲပေါ့ချက်သားလားဝက်သားလားပေါ့အချီလေးကြောင့်စားရလားဝက်သားစားလားဘာနဲ့မှမစားဘူးအသားဟင်းဘာမှမချက်နဲ့လို့ငပိတို့စရာစုံစုံလင်းလင်းချမ်းစားတဲ့အတိုင်းပဲစားမယ်ပြီးတော့ကစုံရက်ကိုလည်းသူစားတယ်အမြင်ရှိတယ်အဲ့တိုင်းပဲကြောဘာမှမလုပ်ဘူးကမိုးရက်တော့စီးတိုင်းသူကတော့ပြောတယ်ရေးပြောင်းတော့စီးတာလေတိလားကမိုးရက်ဟင်းကျိုလေးအရန်တော့လို့ကောင်းတယ်ဘာမှမပါဘူးနော်အဲ့ဒီစီးတိုင်းလေးကိုလေအလူလေးထည့်ပြီးတော့သူဟင်းကျိုလေးလောက်တာတကယ်စားတော့ကောင်းငချင်းတော့ပါတယ်နောက်ဟိုငချောက်ဖုတ်လေးလားမသိပါတယ်ဒီစိုးကယူစားခဲ့တာမလေသူ့ပကံနဲ့လေအေးယူတော့တိုင်းမဲ့နေသူဘေးနားမှာရှိဟဲ့လာလာလာအမှတ်တရလေးခွန်မယ်ဆိုအသူ့ကိုလည်းခွန်ကျူးခဲ့တယ်တလို့အချမ်းစားချမ်းစားချမ်းရတယ်မစားနိုင်တော့ဘူးချမ်းပျော်လုံးအားကြီးလို့သူစားလို့မရတော့ဘူးတဲ့အဲဒီစိုးတို့တော့လေအဖွဲရလည်းအများကြီးပဲလေအညီမတွေရောဒူမတွေရောအဲ့လိုဒီစိုးတို့မိတ်ကပ်တွေရောဘာရောအများကြီးပါရောကိုယောက်ဆယ်လောက်ရှိတယ်ဒီစိုးသစားတာတော်တော်ကိုစားလို့ကောင်းတာတယောက်ကိုနှစ်ပကံအထက်ပဲနောက်ပြတော့တမီးကစဉ်းစားကြည့်ငပိရလည်းအရန်ကောင်းမွှေးချိုင်တာလှေကားတက်တယ်ကငပိနဲ့လေးကမွှေးနေတာပြီးတော့ထမင်းကလည်းရောက်တော့မှသူတို့ချက်ရတာလေဆိုခဏလေးတော့စောင့်တာပေါ့နော်အေးစကားရပိုင်ပြောနေတော့ဟိုနေဖြစ်သွားပူပူနွိနွိလေးဆိုလေတော့တော့ကိုစားလို့ကောင်းတော့အဲ့အချိန်ကလည်းဘယ်အချိန်လဲဆိုတော့စနစ်ခွဲကြကြတနားရီလောက်ဆိုတော့ဘာပြောဟိုပင်ဟိုစားတဲ့အချိန်လေးပေါ့အဲစားတဲ့အချိန်ကိုစားလို့တော့တော်တော်စားလို့ကောင်းတာအဲ့သူခုခေါ်နေတော့ပြိဿကြီးလည်းသွားစား